ကျွန်မအဟိုးငယ်လေးတွေကဂီတာတွေဆိုချစ်တယ်ပြောမြန်လို့ရယ်ဂီတာဆိုင်ဖွင့်ထားတဲ့ဆိုင်ပိုင်ရှင်တစ်ယောက်အနေနဲ့ကိုယ့်ရဲ့ဆိုင်အောင်ဘလို့ဧည့်သည်မျိုးဘလို့ artist မျိုးရောက်လာမလဲဆိုပြီးမျှော်လင့်ရတော့နေတိုင်းပါပဲတချို့ဂီတာတွေမှာပုံမှန်မဟုတ်တဲ့သဘာဝမျိုးဖြစ်ရဆန်းလို့ရှိတယ်ရရလာပါသွားပြီကပါချီရရပြီပြေဆုံးသွားခဲ့ပြီငါတို့လူသားရဲ့နောက်ကျိုးလေးခိုင်နေသွားပြီ You told me yeah You saw another look at me ပျော်ရွှင်စရာတွေရဲ့အတူဆုံးချိန်တိုင်းရှိခဲ့တဲ့အမုန်းများဝေးစေအလွန်များဝေးစေဘယ်သူမှတဆင်းမြောက်ရဲ့ Don't you